မန္တလေးမြို့တော်စီပင်သားရိုက်ကော်မတီမှချမ်းမြသာစီမြို့နယ်မြိုင်နန္ဒရက်ွက်ရှိဆောက်လုပ်ပြီးစီးတဲ့တံပိုးမြတ်တိုက်ခန်းတွေကိုစတုထအကြိမ်မြောက်အဖြစ်ရောင်းချရမှာရှောက်လာတဲ့မခေါ်ယူတော့ပဲတတိယအကြိမ်မှာဝယ်ယူဝတ်မရရှိသူတွေကိုရောင်းချပေးခြင်းဖြစ်ရာဝယ်ယူရန်ရခိုင်ကျူအားကုတ်ပါမဲလက်မှတ်တွေနဲ့လာရောက်အကြောင်းကြားစီရင်ပေးခဲ့တဲ့လျှောက်ထားသူ 2200 ကျော်အတွက်အောင်ပါလီစနစ်နဲ့ဝယ်ယူဝတ်မဲ၌ချထားတာကိုဩဂုတ်လ10ရက်ကမန္တလေးမြို့တော်ခန့်မှန်းမှာပြုလုပ်ခဲ့ပါတယ်တတိယအကြိမ်တိုက်ခန်းရောင်းချခြင်းဆောင်ရွက်ခဲ့ရမှာတိုက်ခန်းမဲပေါခြင်းမရှိတဲ့ရှောက်ရွာကျူအားကုတ်လဲလဲပြီးသူ2688ဦးရှိတယ်လို့သိရပါတယ်ယင်းနဲ့မှယခုချိန်မှာဝယ်ယူလို့တွေအနေနဲ့ကျူအားကုတ်ပါတဲ့မဲလက်မှတ်တွေနဲ့စီပင်တရားရေးကော်မတီရုံတို့လာရောက်အကြောင်းကြားစီရင်သွင်းဖို့ကြေညာခဲ့ရာလာရောက်စီရင်ပေးသွင်းသူ2252ဦးရှိခဲ့တယ်လို့သိရပါတယ်အစောပိုင်းဝယ်ယူခွင့်မဲနိုင်တာနဲ့ပတ်သက်ပြီးမန္တလေးမြို့တော်စီပင်တရားရေးကော်မတီအစအုံနဲ့ကုံယုံဌာနဌာနခွဲမှုဦးစိုးနှင်းသိန်းကအခုလိုပဲပြောပါရယ်ဒီနေ့ကတော့ဒီလျှောက်လာအရင်ကျွန်တော်တို့တတိယအတုတုံးကမဲမပေါက်ခဲ့တဲ့သူတွေเนาะအဲ့ဒီမှာစုစုပေါင်း2688ဦးရှိတယ်အဲ့ဒီ2688ဦးမှာနိုင်ငံဝန်ထမ်း1909ဦးရှိတယ်အငြိမ်းသား385ဦးရှိတယ်ပြည်သူက405ဦးရှိတယ်ကုမ္ပဏီဝန်ထမ်း189သူတို့မပေါက်ခဲ့ဘူးတတိယအတုကအဲ့ဒီလူတွေကိုဒီစတုဒ္ဒံအတုံမှာအဲရှောင်းလွာတွေပဲပြန်ဝယ်ကြမလို့ပဲနဲ့မဲဖောက်ပြီးတာဖြစ်ပါတယ်သူတို့မှာရှိတဲ့အရင်ထုတ်ထားပြီးတဲ့ QR code လေးတွေကိုကျွန်တော်အချိန်မှာ register လာလုပ်ပြီးတော့ဒီနေ့အဲ့ဒီလူတွေကိုမဲဖောက်ပြီးတာဖြစ်ပါတယ်ခင်ဗျဒီနေ့ကတော့ပေါက်မဲ့သူတွေပေါ့ဟိုတိုက်ခန်းပြန်ပြီးတော့ဘယ်တိုက်ခန်းရမယ်ဆိုတဲ့ဟာကတော့ကျွန်တော်နောက်တဲ့နှစ်ပတ်နေလို့ချင်းအဲ့ဒီလူတွေကိုကိုယ်တိုင်နိုင်ပြန်မှာဖြစ်ပါတယ်ကိုယ်တိုင်နိုင်မှာဖြစ်ပါစရုံအကြိမ်များအဖြစ်တိုက်ခန်းအခန်းပေါင်း493ခန်းကိုရောင်းချပေးမှဖြစ်ပြီးဝယ်ယူခွင့်ရသူတွေအနေနဲ့တိုက်ခန်းအမှတ်မဲမနိုင်မီအမခန်ငွေ730ကျွတင်ပေးသွင်းရမှဖြစ်ပြီးတိုက်ခန်းနေရာတွေကိုမဲနိုင်၍ကြားရအခန်းကိုဝယ်ယူရမှဖြစ်တယ်လို့လည်းသိရပါတယ်။မြိုင်နန္ဒတံပိုးမြတ်အင်ယာတိုက်ခန်းတွေကိုပထမအကြိမ်အား2018ခုနှစ်ကရောင်းချပေးခဲ့ပြီး2019ခုနှစ်ဇူလိုင်လအတွင်းဒုတိယအကြိမ်ရောင်းချခဲ့ရာနှစ်ကြိမ်ပေါင်းအခန်းရေအတွက် 1200 ကျော်နဲ့ယခုနှစ်စွန်လာအစံပိုင်းကတတိယကြိမ်မြောက်အဖြစ်အခန်းပေါင်း980ကျော်ရောင်းချပေးခဲ့တာဖြစ်တယ်လို့သိရပါတယ်